ယခုပန်းနာနှစ်အတွင်းပြည်ပနိုင်ငံများသို့ရောဘာတန်ချိန်နှစ်သိန်းနီးပါးတင်ပို့ထားဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ယခု 2023-2024 ဘဏ္ဍာနှစ်အတွင်းပြည်ပနိုင်ငံများသို့ရောဘာတန်ချိန်နှစ်သိန်းနီးပါးတင်ပို့ထားရလို့မြန်မာနိုင်ငံရောဘာစိုက်ပျိုးထုတ်လုပ်တင်ပို့ရောင်းချသူများအသင်းမှသိရပါရယ်မြန်မာရောဘာကိုပြည်ပနိုင်ငံတွေကိုတင်ပို့တဲ့အခါမှာပင်လယ်ရေချောင်းကနေအထူးကတင်ပို့နေတာဖြစ်ပြီးအခုနှစ်အတွက်တင်ပို့ထားတဲ့အခြေအနေနဲ့ပတ်သက်လို့မြန်မာနိုင်ငံရောဘာစိုက်ပျိုးထုတ်လုပ်တင်ပို့ရောင်းချသူများအသင်းမှတာဝန်ရှိသူတဦးကရန်ကုန်မီဒီယာဂရုကိုခုလိုပဲပြောပါရယ်ဘလောက်တင်ပို့ပြီးသွားလဲဆိုတော့တန်ချိန်နှစ်သိန်းကြီးပါတော့ပို့လာပြီပေါ့လက်ရှိတင်ပို့နေတဲ့နိုင်ငံတွေနဲ့ပတ်သက်လို့မြန်မာနိုင်ငံရောဘာစိုက်ပျိုးထုတ်လုပ်တင်ပို့ရောင်းချသူများအသင်းမှတာဝန်ရှိသူတဦးကအခုလိုဆက်ပြောပြပါရယ်ပို့တာတော့မူလကျွန်တော်အများအားပို့နေတဲ့အတိုင်းပဲတရုတ်ကိုအများဆုံးပို့တယ်မလေးရှားပို့တယ်အင်ဒိုနီးရှားပို့တယ်စင်ကာပူပို့တယ်အဲဗီယက်နမ်ပို့တယ်တိုင်ဝမ်ကိုအနည်းပါးနည်းပြင်းသွားတယ်ပြီးတော့ဂျပန်သွားတယ်အိန္ဒိယသွားတယ်ပြည်တွင်းမှာတစ်နှစ်ကိုရောဘာတန်ချိန်စုစုပေါင်း2000ကျော်ဝန်းကျင်ထွက်ရှိပြီးရာခိုင်နှုန်း90ကျော်ကိုပြည်ပနိုင်ငံတွေကိုတင်ပို့နေပြီးကြန့်ရှိတဲ့800ရာခိုင်နှုန်းခန့်ကိုတော့ပြည်တွင်းမှာအသုံးပြုနေတာပါရောဘာကိုမွန်ပြည်နယ်၊ကရင်ပြည်နယ်တို့မှအများဆုံးစိုက်ပျိုးကြပြီးကြံတိုင်းဒေသကြီးတွေဖြစ်တဲ့ရန်ကုန်တိုင်း၊ပဲခူးတိုင်း၊တနင်္သာရီတိုင်းတို့မှလည်းစိုက်ပျိုးကြရတယ်လို့သိရပါရဲ့ရှင်။